ဒီမိုကရက်တစ်သမ္မတလောင်းဟီလာရီကလင်တန်နဲ့ရီပပ်ဘလစ်ကန်သမ္မတလောင်းဒေါ်နယ်ထရမ့်တို့ဟာပထမအဆုံးချိန်စကားစစ်ထိုးပွဲအဖြစ်အပြက်လန့်ထိုးနှက်မှုတွေနဲ့ပြင်းထန်တဲ့စကားစစ်ထိုးပွဲတစ်ခုကိုနယူးယောက်ပြည်နဲ့ဟမ်စတက်မြို့မှာတင်းလာနေကအရှင်းပြန်ပြောဆိုခဲ့ကြပါတယ်မင်းနစ်90စကားစစ်ထိုးပွဲမှာသူတို့နှစ်ဦးဟာနိုင်ငံသားရေးမူဝါဒစီးပွားရေးအဆရှိအကြောင်းအရာတွေကိုညှင်းခုန်ခဲ့ကြပါတယ်။2016ရွေးကောက်ပွဲအတွက်အထူးအရေးပါတဲ့အခိုက်အတန့်တစ်ခုဖြစ်တဲ့ဒီစကားစစ်ထိုးပွဲအကြောင်း VOA သတင်းတောက်ဂျင်းမလုံးရဲ့သတင်းကိုမတ်အေးသနာကျော်ကပြောပြပေးမှာပါ။ Hillary Clinton နဲ့ Donald Trump တို့ရဲ့ပထမဆုံးစကားစစ်ထိုးပွဲကိုတော့သူတို့နှစ်ဦးလက်ဆွဲနှုတ်ဆက်ပြီးတော့စတင်ခဲ့တာပါ။ဒါမဲ့လည်းပွဲစပြီးတိတ်မကြပါဘူး။Mr. Trump ရဲ့စီးပွားရေးလုပ်ငန်းတွေ Mrs. Clinton ရဲ့အစိုးရအဖွဲ့နဲ့ပတ်သက်တဲ့အတွေ့အကြုံပြီးတော့သူတို့နှစ်ဦးနိုင်ငံကိုအုပ်ချုပ်တဲ့နေရာမှာဦးစားပေးလှုပ်ဆောင်ခြင်းနဲ့နယ်ပယ်ကိစ္စတွေနဲ့ပတ်သက်ပြီးတော့သူတို့နှစ်ဦးရဲ့စကားစစ်ထိုးပွဲအချိန်မြင့်လာခဲ့ပါတယ်။ IS Islamic စစ်သွေးကြောင့်နဲ့ပတ်သက်ပြီးတော့အပြန်အလှန်ပြောဆိုကြတော့ She's telling us how to fight ISIS. ဘယ်လိုနှိမ်နင်းလဲဆိုတာသူကပဲလာပြောနေသေးတယ်။သူ့ရဲ့ website ကိုပဲကြည့်လိုက်ပါဘိုးချုပ်ကြီး Douglas MacArthur အဲ့ဒီ website ကိုတိတ်ကြိုက်မှာမဟုတ်ဘူးချင် well, to... အနည်းဆုံးတော့ကျမမှာ IS ကိုတိုက်ဖို့အစီအစဉ်ရှိပါသေးတယ် everything you ခင်ဗျားကကိုဘာလုပ်မလဲဆိုတော့အားလုံးကိုရန်သူသိအောင်ပြောပြနေတာပဲအဲ့လိုမဟုတ်ပါဘူး Mr. Trump ကစီးရင်စစ်ခံနေရတဲ့သူ့ရဲ့အခွန်ဆောင်တဲ့စီးရင်တွေမထုတ်ပြန်တဲ့ကိစ္စကိုတော့အခုလိုကာကွယ်ပြောဆိုသွားပါတယ် I will release my tax returns Mrs. Clinton ဖျက်ပစ်ထားတဲ့ email 3,000ကိုထုတ်ပြန်တဲ့ခါမှာကျွန်တော်ကရှေ့နေတာတာမတာတာကျွန်တော်ရဲ့အခွန်ဆောင်စီးရင်ကိုထုတ်ပြန်ပြီးပါမယ်I have no Mr. Trump ကတခုခုကိုဖုံးကွယ်ထားတာရှိတော့သူ့ရဲ့အခွန်ဆောင်စီးရင်ထုတ်ပြန်မယ်လို့ပြောတာယုံကြည်စရာမရှိပါဘူး။ဒါပေမဲ့ Mrs. Clinton ကသူ့အစိုးရအဖွဲ့ထဲမှာနိုင်ငံသားရေးဝန်ကြီးဖြစ်တဲ့တာဝန်ယူနေစဉ်မှာအစိုးရကပေးတာမဟုတ်တဲ့ကိုယ်ပိုင် email အသုံးပြုခဲ့တာအတွက်နောင်တရမိကြောင်းဖွင့်ဟပြောဆိုသွားပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့သူ့အပေါ်မဲဆန္ဒရှင်တွေရဲ့ယုံကြည်မှုထိခိုက်ခဲ့ရတာဖြစ်ပါတယ်။ I made a mistake using ကိုယ်ပိုင် email အသုံးပြုခဲ့မိတာကျွန်မအမှားပါ။သိဟုတ်တာပေါ့ဗျာကျမအစကပြန်ဆလို့ရမယ်ဆိုရင်ဒီလိုမဖြစ်အောင်လုပ်မှာပါအပြန်အလှန်စကားစစ်ထိုးကြတဲ့နေရာမှာမကြာခဏကြားဖြတ်ပြောတာတွေရှိပါတယ်အခမ်းအနားမှုရဲ့မေးခွန်းတွေပေါ်မှာ Mrs. Clinton ရဲ့အဖြေကို Mr. Trump ကခဏခဏကြားဝင်ဖြတ်ပြောတာပါဒါအပြင် Mrs. Clinton ဒီစကားစစ်ထိုးပွဲအတွက်ပြင်ဆင်ဖို့မဲဆွေရေးလုပ်ငန်းတွေကိုခဏနားထားရင်လို့ Mr. Trump ကထောက်ပြသွားပါတယ်ကျွန်တော်ကတော့နေရာအနှံ့ကိုရှောက်သွားနေတာခင်ဗျားကတော့အိမ်မှာနားနေတယ်ဒါလည်းကိစ္စမရှိပါဘူး Think Donald justcriticize me. Donnie ကတော့ဒီစကားစစ်ထိုးပွဲအတွက်ကျမပြင်ဆင်နေတာကိုဝေဖန်နေပြီ။ဟုတ်ပါတယ်ကျမပြင်ဆင်နေတာပါ။ဒါအပြင်ဘာလုပ်နေတယ်လဲသိလား။ကျမသမရဖြစ်ဖို့ပြင်ဆင်နေခဲ့တာပါ။ပြီးတော့ Mrs. Clinton က Mr. Trump အရင်ကပြောခဲ့ဘူးတာတွေကိုပြန်ဖော်ပြီးတော့သမရ Barack Obama American နိုင်ငံသားဟုတ်ရဲ့လားဆိုပြီးတော့ Mr. Trump နှစ်တော်ကြာမေးခွန်းထုတ်နေခဲ့တာဟာလူမျိုးရေးခွဲခြားတဲ့လိမ့်လည်ပြောဆိုမှုဖြစ်တယ်လို့ပြောပါတယ်။Mr. Trump ကတော့သူ IRS ပွဲကိုမထောက်ခံပါဘူးလို့တွင်တွင်ဆက်ပြောနေခဲ့ပြီးတော့တကယ်တော့သူက2002ခုနှစ်ကရေဒီယိုမေးမြန်းရေးတစ်ခုမှာတော့နောက်တစ်မျိုးပြောခဲ့ဘူးတာပါကိုရီသွေးပြောကြတဲ့နေရာမှာတော့ Well I have much better judgment ကျွန်တော်ရဲ့ဆုံးဖြတ်ချက်ကသူ့ထက်ပိုကောင်းပါတယ်ဒါတန်တရားဖြစ်เสียမှာမရှိပါဘူးပြီးတော့ရေချင်းပိုင်းမှာလည်းကျွန်တော်ကသူ့ထက်အများကြီးတားပါတယ် His cavalier and nuclear လက်နက်ကိစ္စမှာသူနဲ့မဆိုင်သလိုနေတဲ့သူ့စိတ်ဓာတ်ကအတော်ကြောက်စရာကောင်းပါတယ်ကိုကိုသူများကနည်းနည်းလေးပြောရင်တောင်မခံနိုင်တဲ့လူတယောက်ဟာနျူကလ িয়ার လက်နက်သုံးနိုင်တဲ့လျှို့ဝှက်နံပါတ်နှိပ်ခွင့်လုံးလုံးမရသင့်ပါဘူးအမေရိကန်သမ္မတလောင်းနှစ်ဦးဟာနောက်ထပ်စကားစစ်ထိုးပွဲနှစ်ခုမှာကြုံကြအောင်မှာဖြစ်ပါတယ်နောက်သတင်းပတ်မှာကျင်းပမယ့်ပွဲမှာတော့သူတို့နှစ်ဦးအပြင်ဒုသမ္မတလောင်းနှစ်ဦးဖြစ်တဲ့ Democrat က Tim Kaine နဲ့ Republican က Mike Pence တို့လည်းပါဝင်မှာဖြစ်ပါတယ်ရှင်